อคุณยามาโดนิวอาการนี้อาการเพิ่มอีกตัวปีโซรอดเอเดรสเลยสาเทมีพอนอเลยสาเทวด้วยเอเดรสเปาโซเรฮาเลียวในไรบ้าในปีต่อไปอัดนิวเอเดรสโซเรฮาเลียวในบ้าปีต่อไปที่มาญามาโดฟัสในลัสในที่ยามีพอนอไอเอสไวเอเดรสตัวเองยามาโดกากูเทคไฮเนี่ยไดเมทเทไรเดียวนอเอเดรสที่มาสิงคโปร์เลยสาเทมีเลยสาเราขนาดเท้าโพสเตก็ฟงนามาโกอินเทไรมีဖုန်းနံပါတ်ကိုအရင်ထည့်လိုက်မယ်။ postal code ကကြတော့အဲ့တော့တစ်ချက်ကြည့်လိုက်အောင်။ဟမ်ဘယ်ရောက်တော့လဲမသိဘူး။အဲ့တော့ဒီမှာလိပ်စာအပြည့်အစုံယူမယ်။ကော်ပီပို့စတယ်ကောက်ကတက်ခွန်90ကိုရှစ်အဲ့တော့တက်ခွန်90ကိုရှစ်ပြီးရင်လိပ်စာထည့်မယ်ပြီးရင်ဒီမှာလည်းလိပ်စာထည့်မယ်ဟာထည့်ပြီးသားရတော့ဒီမှာပေါ့နော်လိပ်စာအကုန်ထည့်ပြီးသားပြီဆိုရင်အောက်ထည့်ကိုသွားလိုက်မယ်အဲ့တော့ဒီမှာကွန်မဏီဟုံးတို့တိုက်တိုက်ယူလိုက်ရောညီမတို့ဟုံးမယူလိုက်ပြီးရင် save ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ညီမတို့လိပ်စာထည့်ပြီးသွားပြီပေါ့နော်ဟာလိပ်စာဖြတ်ချင်နေဆိုရင်ဒီအမိုက်ပုံးလေးကိုဖြတ်ပါ edit လုပ်ချင်နေဆိုရင်တော့ဒီမှာ edit လုပ်ပါ edit ထည့်ချင်နေဆိုရင်တော့ add new address ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်ဒီ new app လေးမှာလိပ်စာထည့်တယ်လို့ထင်ပါတယ်ရှင်